အလုံးမဲမင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေကျွန်တော်တို့စနေနေ့ရဲ့နောက်ဆုံးပွ न न ဲပေါ့နောက်ဆုံးပွဲကစားတဲ့အခါမှာဒါဘယ်လိုပြောမလဲဒါ Brighton အသင်းနဲ့ Arsenal အသင်းတို့ကန်တယ်ဒါ Brighton ကဒီနှစ်ရာသီရဲ့ဒါ Premier League ကိုသူတို့ရောက်လာတာဒါခုနှစ်နှစ်ရှိပြီ ဒါ9နှစ်ကာလအတွင်းဒါဒီနေ့ယာတီအတွဲမှာဆိုရင်ဒါဘယ်လိုမြင်လဲဒါအကောင်းဆုံးယာတီဖွင့်ကိုရရှိနေတဲ့စွမ်းဆောင်ရည်မြို့ပိုင်ဆိုင်ထားတယ်ဒါဟိုတစ်ဘက်ကဆိုရင်လေးဒါပက်ထရီဗီရာရဲ့ခရစ်စပယ်လစ်ကိုသိရေခစားခဲ့ပြီးတော့နောက်ကြချီပါဂူတွဲနိုင်ခဲ့တယ်ဒါဒီနေ့ဘောလုံးမှာလေးအာစနယ်ကိုသူတို့အနေနဲ့မကြောက်မှုရွေးမယ်နဲ့ဂရင်းပိုတာရဲ့အကောင်းဆုံးဘူဟာနဲ့ကစားနိုင်ခဲ့တယ်ဒါဘရိုက်တာကတော့သူရဲ့ခံစစ်ပိုင်းမှာတကယ်ကိုအရက် ရှမ်းအကိုရာတဲ့ဒါအရက်အမြင့်ကစားမတွေဖြစ်ကြတဲ့ဒါပါမလဲရှိန်ဒွဖီရဲ့ लुईस डैन ने फाटक डंबो डंबंग ဆိုရယ <laughs> ် example ဆိုရယ်ကစားမ၃ရောက်ပေါ့ပြီးတော့မှတောင်ပတ်မှာဇယ်မန်ရဲဒီဘက်ကခွဂရဲလာခွဂရဲလာကတော့ဒါဂီတာဖေးကနေပြောင်းလာလို့ဘာစီနိုရာရဲ့ youth academy ကစားမတစ်ယောက် pp ဒီနေ့ပွဲမှာ up and down ကောင်းကောင်း run နိုင်ခဲ့တယ်။အဲဒီချက်ကလည်းအာစနယ်ရဲ့โทม िया สุတော်တော်လေး pressure ဖြစ်တော့ကိုယ်လေကဒါအဒန်လာလာနာတို့ Pascal Gross ကိုတော့ Moltar တို့ဒီစားမတွေနောက်တိုက်စစ်ပိုင်းမှာတော့ Danny Welbeck မပါတော့အခါဒါท rossel နဲ့ Nimo Pay ကစားတဲ့အာစနယ် team ကတော့ဒီ ပုံစံကောင်းရနေတဲ့ లైన్ ရကူအမဖြတ်ပေးနေဒါအရင်အတိုင်းပဲမြောက်လန်ဒန်ဒါဘီက లైన్ အတိုင်းထွက်လာတဲ့ဂူသမားကတော့အောင်ရမ်စတေးဖြစ်ပြီးတော့ကီရင်တင်နီဂါဘရီရယ်ဘန်ဝိုက် ਨੇ ညာတဘမှာတော့ထူမီယာစု၊ဘွင်းလက်မှာတော့ဂရန်နီဂျာကာတန်ရာတော့လူငယ်ကလာမဆမ်ဘီလုကန်ကပါလာပြီးတော့တောမက်စ်ပါတီဘာဝင်ဒီမှာစမစ်ရို OD ကတစ်ဖက်ကဘခါယူဆာကန်အထောင်တိုက်စင်မှုပြေးအဘာမီယန်ပေါ့အမှားတိုင်းပြောရင်ကျွန်တော်ဒီနေ့ပေါ်မှာကြည့်တဲ့အခါဒီနေ့ညဒီမှာအာစနယ်သင်းဘက်ကပေးလိုက်ရတဲ့ ကိုတွင်းကွင်းတီတော်တော်များများကြည့်အရန်လွေကူလုံးနေ discipline ကောင်းကောင်းမကြလို့ क्व င်းလေကဒါတော့မှနော် Thomas Partey နဲ့ Lookan ကအတွေ့ဟာဒါမဆိုးဘူးလို့ပြောရရတယ်ဘလုံးမပါပေးတိုင်းရှိပေမဲ့တချက်ချက်ကြရင်သူရဲ့ decent ဒါ person နေတစ်ဖက်ကဝင်ရွှဲထွက်ရဲတဲ့အပိုင်းလေးတွေကတော့မဆိုးဘူးဒါပေမဲ့ Brighton ကဘလို့ပြောမလဲဒီနေ့ပွဲမှာတတော်ကိုကောင်းတာပထမပိုင်းတစ်လျှောက်လုံးမှလည်း Arsenal ကို toto go pressure play လို so, ့ chance တွေ totally create လုပ်တယ်ဆိုတော့ grand border ရဲ့အတင်းကားအသိငွေသတင်းလိုတော့ပြောလို့မရတော့ဘူးဒါအလေလက်အတင်းအစီတန်းကိုဝင်လာလို့ဘက်တာဘောဘကစားနိုင်တယ်ရှင်းရှင်းပြောရင်ပြအာစနယ်ဒီယာတီမာကစားတဲ့မြောက်လန်ဒန်ဒါဘီပွဲကလွဲရင် ပွတ်တော်တောမေမကြီးအာစနီရဲ့ခြေစွမ်းကအားရရဆန်မရှိဘူးဒါပေမဲ့ Brighton ရဲ့ခြေစွမ်းကအသိဉာဏ်ပဲဖြစ်ဖြစ်အသိဉာဏ်ငယ်ပဲဖြစ်ဖြစ်တော်တော်လေးကောင်းကောင်းမွန်မွန်ကစားနိုင်နေအဲ့ချက်ကဒီနေ့ပွဲမှာလေ Brighton ကိုအသာစီးရစေခဲ့လို့ Arsenal ကိုတော်တော်ကို pressure ပေးထားတယ် shoot target တာမထိတာဗျအလုံးတိုင်းက Arsenal ကို pressure ပေးတယ်ပထမပိုင်းမှာတည်းက Arsenal က တတတိုကိုကန်ကောင်းခဲ့လို့ဒါခရစ်တေလာရဲ့ဘယ်တောင်မန်က토မီယာဆူကိုလုံးဝကိုပရက်ရှာပေးတဲ့အခါမှာအာဆင်တိုတိုတိုက်ပတ်သွားတယ်။ဒါကြောင့်လဲဒါဘကာယိုစကာယိုဘက်ကအမ်ရီစမစ်ရောအလုံးကဒါညာတောင်မန်မားညာဖရီတီကွင်းလေက ဒါဘယ်လိုပြောမလဲတောမတ်စ်ပါတီကအသာဒါကုနေရတဲ့အခြေအနေမျိုးရှိတယ်ဒါ Brighton ဘက်ကကြီးတဲ့အခါမှာဘာတွေ့ရလဲဆိုတော့ Brighton ကဒါဒီနေ့ပွဲမှာဆိုရင်ပြ total shut ဆိုရင်ဒါ၁၄ခြေလောက်သုရှုတယ် Arsenal ကိုအဝေးရလန်လန်တစ်ခုတော့ရှိတယ်ပေါ့ဗျဒီနေ့ပွဲမှာမိုးရွာတာလဲပါတယ်နှစ်ဖက် goals မတက်ဘူးဒါမဲ့ကန်လိုက်ရင်အပိုတွေကြီးဗျအပိုတွေပဲနောက်ပွဲပြီးကံဒီမှာခရိုကေလာတစ်လုံးရေနောက် passway cross လာပြအဝေးရလန်ကန်တဲ့တစ်လုံးလားအဲ့နှလုံးလောက်ပဲ shut ရန်တက် ကြည့်တယ်နာစုစုပေါင်းတူတဲဆိုရင်၄ချိန်လောက်တော့ရှိမယ်တလုံးဆိုရင်ဒါအာရမ်ရမ်စယ်ဖြတ်တာသွားတာဒါဂိုးသမားကိုကျေးဇူးတိရမလို့တော့ဖြစ်တယ်ချိုးလုံးနေဆိုဂိုးသမားရဲ့ဝင်ရဲထွက်ရဲ့ဆုံးဖြတ်ချက်မှန်မှန်ချမှုတွေကအာစနယ်တို့ရဲ့ကံကောင်းစီလေးအချက်ပြလို့တစ်ဖက်ကဘရိုက်တန်ဘက်ကိုအာစနယ်ဘက်ကလေလွတ်လွတ်လာလားဒါအခွင့်အရေးမရဘူးတော့မတ်စ်ပါတီဆိုပြောင်းလဲမှာကစားတာကောင်းနေဒါအမှားနဲ့တယ်လုံးဤခိုင်ခောင်းနေဒါပေမဲ့ဖြတ်တာကဂိုးရပြုအဝေးရလှန်ကန်ပြေးဆိုအပေါ်ကြီးပဲ တုံးမတ်စ်ပါတီကဘာနဲ့တောတူလဲဆိုတော့ဒါရဘီဂိုးတိုင်နဲ့တူပြန်ကန်လိုက်တဲ့အလုံးနိုင်ကဗျာတလုံးဆိုပြအိဒီကထိတ်မှချပေးတယ်လို့အပိုင်ကန်ရတာဗျာဘေးထွက်သွားတယ်အဲ့တလုံးဆိုရင်လည်းဂိုးသမားငုတ်တုပ်ပဲဖြစ်မဲ့လုံးကိုဘေးထွက်သွားရှိုးန်တ ார்க က်ထိတာနဲ့ဂိုးနိုင်မဲ့အခြေအနေမျိုးနောက်အဝေးကြီးကနေလှမ်းလှမ်း try နေတဲ့အလုံးကြီးကဒါဘေးကြီးပဲထွက်တယ်အာဆင်နယ်ကအမှန်တကယ်ဒီပြီးခဲ့တဲ့ ဒါရာဒီပိပတ်တိမရှိတဲ့တောင်ဆိုမှာအာစနယ်ဟာဒါဘယ်လိုပြောမလဲတော်တော်လေးကစားနိုင်နေတယ်အခုလက်ရှိနေထားရိုက်တန်ရဲ့ MS Stadium မှာဒါယုံခံရတယ်ဒါဒုတိယပွဲမှာဆိုရင်လက်ကစားဝင်လာတယ်ဘာမီရဲ့နေမှာလက်ကစားဝင်လာလို့ဒါတစ်ဖက်ကလည်းဒါမာတင်အူဒီဂါကိုထုတ်ပြီးတော့နီကိုလာဖက်ဖေးဝင်လာတယ်ဖက်ဖေးဝင်လာတဲ့အခါမှာမစိုးဘူးဆိုတဲ့အချက်မျိုးရှိတယ်အာစနယ်ရဲ့ဘတ်တာစပယ်လေးတွေရှိတယ်ဒါပေမဲ့ overworld performance ကြည့်ရင် Brighton က Arsenal ကို position အပြည့်68ရိုင်နှုန်းတော့ကစားနိုင်ခဲ့တယ်လို့တကယ်ကိုကောင်းကောင်းဒုက္ခပေးနိုင်ခဲ့တယ်။ဒါ Arsenal ရဲ့ခံစစ်ကတော့အတိုင်းတာတစ်ခုထိတော့ချီးကျူးပွားလို့ရှိတယ်။အထူးပြင်ဘန်ဝိုင်းနဲ့တစ်မှတ်ကဒီဘယ်လိုပဲဂ abrielle နောက် Thommyasu နဲ့ Kierntney ဟိုတလုံးဆိုရင်ကျွန်တော်လည်းလည်းဒေါသထွက်တာ။ဒီလုခုံကလွတ်ထွက်သွားတဲ့အချိန်မှာ Kierntney ပြေးသွားပြီဗျာ။ဒါ forward running ပြေးနေပြီဗျာ။ဘောလုံးချပေးတာနဲ့ Kierntney cross ပေးလိုက်မြဲအလုံးပြာ။အခုပြေးတနာပါလို့ဆိုဒီကောင်ကဒခုကောင်းဆန်တာရဲ့လူငယ်ကစားမလေးဖြစ်တာလဲပါတယ်။ဒါသူ့ရဲ့အတွေ့အကြုံ ဒါပေးတဲ့ပေးထိုက်တဲ့ပါစင်တွေကိုမပေးဘဲနဲ့တကူကောင်းဆန်တဲ့အဖြစ်ရပေါ့ဒါမဲ့ overworld performance ရကြည်အာဆင်နယ်တို့ကဒါတကယ့်ကိုတမှတ်ကပဲခြေနဲ့တဲ့တမှတ်ထက်ပိုပြီးတော့မထိုက်တယ်ဘူးအမှန်တိုင်းပြောတာ။ဘာကြောင့်လဲဆိုတော့အသိဉာဏ်မျိုးလို့ဒါအနိုင်ရတည်နေလို့ပြောလို့ရပါဘယ်မှာတကယ်တမ်းကြတော့ခြေစွမ်းကအကွာကြီးရဘရိုက်တန်ကပိုကောင်းတာ။ဘရိုက်တန်ဘက်ကကြည်ရနှစ်မှတ်ဆုံးရှုံးတယ်လို့ပြောလို့ရတယ်။အာဆင်နယ်တင်းကတော့တကယ့်ကိုတမှတ်ပဲထိုက်တယ် ਨੇ ထမတ်တောင်မှာတတော်တော်ကံကောင်းလို့ပြီးခဲ့တဲ့နှစ်မှာဟိုင်းကင်းလုံးဖြစ်နေတာတံမြန်တိုက်စစ်လေးများ900လား900မှာဒါပေမဲ့နောက်တစ်ခုကပြောအဘမ်မီယံကြံစည်တာပဲအဘမ်မီယံရှမဖြစ်ဘူးဗျာတချို့လုံးနေဆိုသူလွတ်ထွက်သွားတဲ့အလုံးနေနောက် Thomas Party ပြီးတဲ့ Killer Pass တီကနောက်ဆုံးဖိုင်နဲ့တယောက်တယောက်နဲ့ထိထိသွားတာဗျာလွတ်ပြီဆိုရင်အဲ့တယောက်ကိုကြိုတာနဲ့တေချာမောက်လွတ်မယ်အဲ့ဒါကိုနောက်ဆုံးတယောက်ဒီနေပဲကက်ကက်ညီးတယ်ဗျာ Party ပြီးတဲ့အလုံးနေကအကွက်မြည်နေ ရန်ချောင်းနဲ့ချပေးတာနဲ့မှန်နေဒါပေမဲ့ final defender ကို last defender ဒေဂါဂျီဖြတ်ဖြတ်သွားတဲ့အခါမှာတော်တော်လေးကံဆိုးသွားတယ်ဒါဒီနေ့ over perform ရဲ့ကြီးအာဆင်နယ်တမှတ်ထပ်မပူနိုင်တဲ့ performment မျိုးဖြစ်ပြီးတော့ brighton ကတော့အသိငယ်လို့ပြောလို့မရအောင်ကိုတော်တော်လေးကိုကောင်းကောင်းမွန်မွန်ကစားနိုင်ခဲ့တယ်ဆိုတော့အာဆင်နယ်အသေးအတွက်တော့ဒီနေ့ပွဲတည်ကြတာကအမှတ်တိုင်းပြောရင် ဒါဒါတကယ်လို့လားဒီပွဲနိုင်ရင် international break ရောက်တဲ့အပြီးမှာပြန်လာတဲ့အခါမှာသူယုံကြည်မှုရှိတယ်။ဒါစက်တင်ဘာကတော့သူတို့ရလက်ကောင်းပဲမယ်။အော်တိုဘတ်အစမတိကြသွားတယ်။ဒါ Brighton ကတော့ဒီနေ့ပွဲတည်ကြတာကြောင်း Brighton ရေ Everton ရေ Manchester United ရေကဒါ၄သိန်း data 14 match ရရှိထားပြီတော့အာစနယ်အတင်းအတွက်တော့ဒါ၃ဘွယ်ဆက်9ဘွယ်ကရက်တန်သွားတယ်။ဘာဖြစ်ဖြစ်အစိုးတွေကအကောင်ကကစားပြီးခဲ့တဲ့ညကဒီလိုအခြေမျိ द द ုးဆိုရင် Brighton ကိုရှုံးကောင်းရှုံးနိုင်နိုင်ပေမဲ့အခုဒီညကတော့အတိုင်းတာတစ်ခုဒီလို sorry လေးဖြစ်တယ်။သူဖြစ်အာစနယ်ကိုကြည့်လေဗျကျွန်တော်တို့ဒေါန်ကန်ဘောတွေအားလုံးကြည့်လိုက်လို့ရှင်ဗျာ။ဒီ Dan B နဲ့တစ်ဖက်က Shane Duffy နဲ့ Luis Tan နဲ့တကယ့် Giant ဆန်တစ်ဘက်၃ယောက်ဖြစ်တဲ့အခါကျတော့အာစနယ်က တောင်ကန်ဘိုးတို့ထိတ်ထောင်းလာခါရှာရှရဲ့ရှော့ကော်နာတွေပြီးတယ်မစ်လောက်တယ်ပြီရှော့ကော်နာတွေနဲ့ try နဲ့ miss လောက်တယ်တဖက်က brighton ရဲ့တောင်ကန်ဘိုးတွေမှာလည်း arsenal ကအမြဲတမ်း pressure ဖြစ်နေတယ်ဒါပေမဲ့ auron ramsdale နဲ့ဒါခန်စစ်ကတော့ဒါအတိုင်းတာတစ်ခုဒီတော့ solid ဖြစ်တယ်လို့ပြောလို့ရတယ်ဒါဒီနေပွဲနိုင်ပွဲမရပါနဲ့တရေသမတ်တော့ပဲ arsenal နေနဲ့ tight တန်ပြီးတော့ brighton ကတော့ကံကောင်းရင်သူတို့နိုင်အောင်နိုင်သွားနိုင်တယ်ဒါပထမပိုင်းမှာရတဲ့ chance တွေကသာကောင်းကောင်း create လောက်တာကနေ convert လောက်နိုင်ခဲ့ရင်ဒါကတော့ဒါ အာဆင်နယ်တင်းထွက်တော့ဒါအမှတ်နှစ်မှတ်ဆုံးရှုံးနေဆိုတော့တမှတ်နဲ့ဂျီနက်တင်ပြီးတော့၃ဘွဲ့ဆက်9ဘွဲ့ကနေဇက်တိုက်9ဘွဲ့ပျောက်သွားပြန်မယ်တမှတ်တော့ရခဲ့တယ်ဆိုတော့အာဆင်နယ်ကအဲ့ဒီ9အဲ့ဘွဲ့ကြောင်းဘယ်ဆယ်မှတ်နဲ့အဆင့်5ပါရှိပြီးတော့တစ်ဖက်ကတော့ဒါဘယ်လိုပြောမလဲဘရိုက်တန်ကအဆင့်9မှာ34မှရှိပါတယ်ဒါလက်ရှိနေထားရာအာဆင်နယ်ပြည်သက်တည်နေတဲ့ဒီဘွဲ့ပေါ်ဘယ်လိုမြင်ကြလဲကျွန်တော်တော့အားရမှုမရှိဘူးဗျဒီအထူးသဖြင့်ဒါအမ်ရီစမစ်ရိုးကိုအဆင့်နံပါတ်30နေရာမှာထားလိုက်တဲ့အခါမှာအာဆင်နယ်အတွက်ပိုပြီးတော့ဒါဒရိုက်ပူကြတယ် ပူပြီးတော့အတက်ခင်ပိုက်မှာပူလာတယ်။အခုလက်ကစားကို60လောက်တည်းကလေးရမစ85မှာလေးနောက်ကြတယ်ဗျ။လက်ကစားဝင်လာတဲ့ခါမှာအာဆင်နယ်ကပူပြီးတော့အတက်ခင်ပူကောင်းလာတယ်။အခု danger area မှာ passing တွေပူများလာတယ် pressure ပြန်ပေးလာနိုင်တယ်။ဒါပေမဲ့ခါလေကြရကျွန်တော်စဉ်းစားတာဗျနီးပြနေတဲ့အဘามီးရဲ့လက်ကစား၂ယောက်လုံးကိုတုံးလာဖို့ဒါဒီလိုတောင်းမနေအလို့မဖြစ်တဲ့ခါနောက်ဒါအခုနောက်ပိုင်းမှာဘကြောက်လည်းမဖြစ်ဘူးဂါပရီယေမာတီနယ်လီကိုနီးပြမကြိုက်ပြန်ဘူး။ဒါကျွန်တော်စဉ်းစားစရာပေါ့။ဒါမာတီနယ်လီလေးက ဒီရတီလုံးမှာတော်တော်လေးကောင်းနေတယ်။ဒံယားရပြီးသွားပြီးကေကသူ့အနေနဲ့တော်တော်လေးကန်ဆိုးနေတဲ့အချိန်မှာလက်ရှိအနေထားရတော့အာဆင်နယ်တို့က ဒါဒူပွေးကစားကွင်းမရတဲ့အခြေအနေမျိုးရှိတယ်။ဒါ something different လောက်တင်နေဗျာ။ဒါပေမဲ့ခက်တာကဒါအသင်းနီးပြရီတော်တော်များများကိုကြီးလိုက်လို့ရှင်ကို့အသင်းကဒါမရှုံးဘူးအခြေအနေအတိုင်းသာတစ်ခုတည်းလုံနိုင်၊နိုင်နေတယ်ဆိုတော့အဲ့ဒီကစားကွင်းကိုသိပ်မပြေပြေချင်ကြဘူး။ဒါအသင်းနီးပြတော်တော်များများပဲ။ဒီနှစ်ပွဲကတော့အာဆင်နယ်အတွက်တကယ့်ကိုကံကောင်းသွားတယ်။ဒါ Brighton ကအခြေချပေါက်ဂိုးသွင်းခွင့်နေတာအုံးချနိုင်ရင်ဒါအရှုံးမွဲနေတော့တွေးတော့နေမြဲမြဲအဝေးကွင်းမှာတော့ဒါတမှတ်ကိုတော့ရအောင်ယူနိုင်ခဲ့တယ်။ဒါ Aaron Ramsdale ခံစစ်ပိုင်းအတွက်တော့ solid clean ချီရခဲ့ပေမဲ့တမ်ပီယိုစုတွတ်တော့ပထမပိုင်းမှာတော်တော်လေးညံ့ခဲ့ပေမဲ့ဒုတိယပိုင်းမှာတော့တော်တော်လေးဘက်တာဒီဖန်တာဘိုင်းမှာတော့ကောင်းလာတာတွေ့ရတယ်ဒါဒါကတော့ဒါအာစနီပွဲပေါ်ဘရိုက်တန်ရဲ့ခြေစွမ်းပေါ်ဘလို့မြင်လဲကိုယ့်ရဲ့အမြင်လေးတွေကိုကွမတ်မှာဝေရောက်မှတ်ချက်ပေးကြပါအားလုံးကိုကျေးဇူးတင်ပါတယ်အကြီးတော်ဘုံအောင်ရမီ